ရှင်သုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္နိတာမောဂုတ်ဆရာတော်ဘုရားကြီးမောဂုတ်မြို့မင်္ဂလာရှိတာဓမ္မယုံကြီးဘော်တွင်ဟောကြားဆုံးမတော်မူအပ်သောရှင်အနုရာထသုတ်တံအမတ်ခွန်းနှင့်တရားတော်ပရိသန်လေးပါးဟာဖျက်လိုက်ပြီးထားရတယ်သူပြီးဒီကလာဘုရားသခင်ကိုရမကြီးကဟောနော်ပရိသန်လေးပါးထားတာဘယ်လိုကြောင့်လေးပါးဖြစ်လာပါလိမ့်ဖျက်လိုက်တာရိုက်ဟောစိတ်ကမြင်းမျိုးရှိစိတ်ကမြင်းမျိုးရှိတယ်လို့ဆိုတော့သူစမမှတ်ထားရမှာတချို့ကရာခဆိုင်လောဘအကြီးတချို့ကလည်းဒေါသစိတ်ရှိတချို့ကမောဟစိတ်ရှိတယ်စိတ်သုံးပါမနေဘူးတချို့ကလည်းသရာစိတ်ရှိတယ်တချို့ကဝိတက်စိတ်ရှိတယ်တချို့ကပညာစိတ်ရှိတယ်စိတ်6ပါးမှန်ပါမမကြ။အမေ။လောဘစိတ်ဒေါသစိတ်မောဟစိတ်ဒါကလူတိုင်းသိပြီ။သရာစိတ်ဆိုတာကသရာတရားကလွန်နေတာပဲသူကပညာမပါဘူး။မှန်ပါဘူး။ဆိုစမ်း။ဒီလိုတော့မရှိဘူး။ဘုရားကြီးပဲကြီးညိုနေတာပဲ။တခါတည်းလူမြင်လို့ရှိရင်လည်းသေကြီးဝါကြီးကြီးညိုပြီးနေတာပဲ။သရာစိတ်သာအကြည့်နေတဲ့ပညာကမပါဘူး။ဒီလိုလည်းရှိသေးတယ်။ဝိတ္တဇေယဆိုတဲ့စာလေကုသမေသူတွေ့လိုက်ချင်းဖြင့်ကြမ်းဖန်နေတာနဲ့ပြီးတော့ပဲပွားရတယ်ရှုရတယ်မရှိဘူးဒီလိုဝိတ္တဇေယကမရှိဘူးပညာဇေယဆိုတာကတော့ဘယ်သူတည်းပုရုထုနဲ့သူကလားသဘောကျအဲ့ဒါဇေယက6ပါးရှိတယ်ဇေယ6ပါးရှိတော့လောဘဇေယရှိတဲ့ပုဂ္ဂိုလ်မှာဝေဒနာနုပါဒနာသိရှင်းလောဘဇေယရှိတဲ့ပုဂ္ဂိုလ်ဝေဒနာတရား။ဟောဘယ်နဲ့ကြမှာလဲငုံဆိုတော့သူဝေဒနာနိရောဓဖြစ်မှာ၊တဏှာနိရောဓဖြစ်မှာ။ကုသမ။ဝေဒနာနိရောဓဖြစ်မှာ။အဲဝေဒနာသူသူ့ကိုဝေဒနာကမ္မထံကိုပေးပါ။မှန်ပါ။ဓဂာဓမ္မတို့ပါပေးကြ။ရှင်းမ။သူကရှင်ဒီလိုမှတရားမပေးလို့ရှင်လေဒီပုဂ္ဂိုလ်ကလွဲနေမှာ။လွဲနေလို့ရှင်မြို့ဥပါလေးတို့ကစဉ်းစား"ဩအချိန်ကြာသလောက်"အေးမပေါက်ပါဘူးမဆွရဘူးလားဆွရပါဘူးဒါကရှင်သာရိပုတ္တရာကြောင့်အချိန်ရောပါလေဆိုတဲ့ဥစ္စာပြောထားပါဘူးနော်ဇန္ဓရိပ်မိဒုက္ခပြည့်ရှိတဲ့ပုဂ္ဂိုလ်ကြလာတဲ့အခါကြလို့ရှင်ဒကာဓမ္မတို့ပညာနဲ့နိဗ္ဗာန်တယ်နော်ဒုက္ခပြည့်ရှိနေတဲ့ပုဂ္ဂိုလ်ပညာနဲ့နိတယ်ဆိုလို့ရှင်ဖြင့်ဒကာဓမ္မတို့ဓမ္မနုပါဒနာဒုက္ခသစ္စာသိရှင်းပါရှင်းမလားမောဟစိတ်ရှိတဲ့ပုဂ္ဂိုလ်ဘယ်သမှမလာဘူးလားလာပါဘူးမောဟစိတ်ရှိတဲ့ပုဂ္ဂိုလ်ကြတာအမှန်ညာမလေးပဲသိပါဘူးအဲ့ဒီပုဂ္ဂိုလ်ကြတာခုနလေးလေးဖြစ်တဲ့အဖြစ်ကလည်းနှေးအချုပ်ကလည်းနှေးတဲ့ရုပ်ပြားမျိုးပြေးရမှန်ပါဘူးဆိုတော့သူရဲ့နဲ့သူမလျော်ရင်တော်ပါ့မလျော်ပါဘူးဝိတ္တစိတ်ရှိတဲ့ပုဂ္ဂိုလ်ကြတယ်ဝိတ္တကတောင်းပြေးမြောက်ပြေးနဲ့ဝန္တာဖြင့်အာနာပါနစပေးမှကြိုက်မှာပါမပြေးတဲ့တရားအနာဘာနာဆိုတော့စိတ်ကပြေးခွင့်ရသေးတယ်။ဒီလိုပြေးကြရတယ်ဆိုတော့သဘောကျ။ပညာစိတ်ရှိတဲ့ပုဂ္ဂိုလ်မျိုးကြတယ်လေသစ္စာပြေးပါ။သစ္စာကံသံသာပြေးလိုက်ခဏလေးနဲ့ရတယ်။သဘောပါကြ။ကောင်းပြီဒါဖြင့်ဂရမတို့ဈေးနဲ့လျော်တာကိုခွန်ကြီးကဖြင့်ဂရမတွေအားအလုံးစုံပဲဘယ်လိုပါကကပြည့်ပြီကလားသူတိဒုက္ခတွေတောင်မှကိုစောင်းမှသူမတွေ့စေလိုဘူးခန္ဓာစားသိငိမ့်တဲ့ဒုက္ခသစ္စာငိမ့်တဲ့နိဗ္ဗာန်ကိုသာရောက်စေခြင်းတော့သူချင်းရဲကြတယ်လေအမျိုးမျိုးရှိမှန်ပါမရှိဘူးရှိပါအဲ့ဒါကိုယ်ဉာဏ်နဲ့ကိုကြိုက်ပြီကလားကိုတော်တဲ့ကမ္မထံကိုယူပါဆိုတာကိုဒီကနေ့ဝေခံပေးမှန်ပါဘယ်လိုယူကြကိုယ်နဲ့တော်တဲ့ကံကံကိုယူပါသဘောကျသို့တော်ဘယ်လိုပင်တရားတွေကတူများတော်လဲတဲ့နောက်ဆုံးပိတ်
နိစ္စဝရသင်္ခါရမလို့ရှိနေနောက်ဆုံးပြီးကြတာဖြစ်တဲ့တရားပြတ်တတ်ပြီဖြစ်ဖြစ်လမ်းဆုံးလို့ရှိရင်ဒါဈေးကတခါတည်းကိုစောင့်မောင်ကြီးဝေဒနာရှိတဲ့ပုဂ္ဂိုလ်ကလည်းအင်းသူဒီလောဘဈေးရှိတဲ့ပုဂ္ဂိုလ်ပါဖြစ်ဖြစ်လူချင်းရချင်းကများတဲ့ပုဂ္ဂိုလ်ဝေဒနာတော့စရှိရတယ်ဘုရားတွေ့တော့ဖြစ်ဖြစ်တွေ့ရဖြစ်ဖြစ်တွေ့ရင်ကိုမြင့်ပြီးတာလေနောက်ဆုံးမိတ်တွေကြတာဖြစ်ပြမှာလာဆုံးတယ်လို့မှတ်လိုက်နောက်ဆုံးမိတ်တွေကြတာဖြစ်ပြလာတယ်ရှင်းပြီကောင်းပြီဒါပြန်အားလုံးကဓမ္မတွေဈေးမသိပဲနဲ့ကမ္မထံကိုဆရာကပေးပေးတပည့်ကပဲနေရာမကြလို့ပဲအယူလွဲလွဲကြာလိုက်မယ်ဆိုတာမှတ်ရမှာမှန်ပါဘူးဒါကြီးလည်းကြာလိုက်မလို့ကြာလိုက်မယ်ဆိုတော့ဥစ္စာသေချာသေးတော့မှဩကမ္မထံဆရာလုတ်ဖို့လည်းမလွယ်ပါလားမှန်ပါဘူးဒါကြောင့်မလွယ်ပါမလွယ်ဘူးတဲ့တချို့နေရာမှာကိုယ်စုံအောင်လို့ကြာတယ်အာဒီနေရာလာလို့ရှိရင်ရှင်မှုရှင်မှုကလုံးဖြည့်ဆိုတော့သူကဇေယျယူနေသေးရဲ့မယူတော့သူကပြတ်မတော်လို့မဲတဲ့အခါသူကဝိတ္တဇေယျရှိတဲ့ပုဂ္ဂိုလ်မှပေးရမှာဝိတ္တတောင်ချံမြောက်ချံအကျံစီများတဲ့ပုဂ္ဂိုလ်ကျမှစိတ်ကတောင်ရောက်မြောက်ရောက်ဒီလိုပုဂ္ဂိုလ်မှအနာပါနပေးရမယ့်ဥစ္စာကိုအဲသူကဝိတ္တဇေယျရှိတဲ့လောဘဇေယျရှိတဲ့ပုဂ္ဂိုလ်လည်းဓာပေးသောတာဇေယျရှိတဲ့ပုဂ္ဂိုလ်လည်းဓာပေးဆိုလို့ရှိရင်ကိုယ်စုံမရပါရပါဘူးမရနိုင်ဘူးဆိုတာကဓမ္မတွေသိကြပါလားသိပါပါဘူးအပြင်တမွေးဆွဲလဲကုသံကအရင်မရှိဘူးသိပါပါနောက်လိုက်တော့သိပါပါနောက်လိုက်ဆိုတော့ဒီတရားမျိုးကိုနာထားမှသူရွေးတယ်သိပါပါတမွေးဆွဲကတော့သူဒီပုဂ္ဂိုလ်ရဲ့ရဲ့ကိုဖန်တတ်မှကုသံကနေကြသိပါပါလောဘရဲ့ရှိတဲ့ပုဂ္ဂိုလ်များသွားတဲ့အခါကျလို့ရှိရင်ကုသံကခြေတော့ဟာစံတပ်ပြီးနူးညံ့ညံ့နင်းလိမ့်ရှိတယ်လောဘရဲ့ရှိတယ်မကြွခြင်းကြွခြင်းပေါ့ဗျာခပ်နေနေနဲ့ခပ်ဖြည်းဖြည်းဒီလိုသွားလိုက်တာလေးရှိသူ့အိယာနေရာသွားကြည့်လို့ရှင်ပြန်နူးနူးညံ့ညံ့တတ်မှန်ရှင်းရှင်းလောက်ထားလေးရှိသတ္တုဝါဒနာတိုင်းလားဒါတော့ကြောက်တော့ဝိညာဉ်ဥပဒနာပေးလိုက်ရင်မတည့်ပဲဗျာတည့်ပါဘူးလောဘရဲ့ရှိတဲ့ပုဂ္ဂိုလ်တော့သူ့အိမ်သွားကြည့်တယ်သူ့ခန်းသွားခြင်းရှုပ်ပွေးလိမ့်နေတာပဲဘယ်တော့မှလည်းမလဲမကျင်ဘူးဒီစမ်းပါဖြစ်လို့နေလိုက်တဲ့ပုဂ္ဂိုလ်ကြတော့ဗာစိတ်ဆိုကြတယ်။အဲ့ဒါလေးကြလာတဲ့အခါကျလို့ရှင်းဖြင့်ဩဒသစိတ်ရှိပါလားဒသစိတ်ရှိတဲ့ပုဂ္ဂိုလ်ဖြစ်နေ။ဘယ်ကံကံပေးရမှာလို့ဆိုတာဆရာကမရွေးချယ်ရဘူး။နောက်တော့တဲ့အခါကျလို့ရှင်းဒသစိတ်ရှိတဲ့ပုဂ္ဂိုလ်ကဲခတ်ချင်လို့ရှင်းကိုယ်စမသူ့ချီရသွားကြည့်ရင်သိတယ်။သူ့ချီရကငကုကမသွားခင်ကရောက်ချင်နေတယ်ဒသစိတ်ကမှာကဒသစိတ်ကမှာပါပါတယ်မကောင်းတဲ့ရောက်ချင်နေတဲ့ခါကျသူသူ့ချီရကိုသွားကြည့်လို့ချင်းကိုစမောသူကရှေ့ကုတ်ကုတ်ပြီးတော့ညီကြီးပေါ်မှာသွားလို့ချင်းလည်းကုတ်ပြီးသွားလိုက်သူ့ဘနာကိုသွားကြည့်လို့ချင်းဒီရှေ့ပိုင်းကရှင်မတို့ကြီးတကျွဲတို့အသက်ရှိသူတို့ကကိုစမောအဲ့ဒီနေရာမှာသူ့ဘနာသွားကြည့်ခွက်တယ်ဂရိဘာဘနာကလည်းအဲ့ဒီနေရာအစပြောင်းရိတ်နေဒါဒေါသစိတ်ကမှမောဇေဓမ္မသွားကြည့်လို့ရှိရင်ခြေလမ်းမဖြောင်းဘူးပြေကိုစုံမှန်ပါတောင်းနေမြောက်နေဒီလိုသွားချောင်းကောင်ကမသွားဘူးသူကပြိုးဝေသွားတာရင်းနေအဲ့ဒီလိုဆရာတော်ကလည်းအကုန်ဈေးတည်းအကုန်ပြီးတော့မှကိုစုံမောင်ရဒီစက်ကံထမ်းပေးလို့ရတယ်မှန်ပါမှန်ပါရတာမရပါဘူးအများကချင်းရမ်းလုံနေတဲ့နေရာမျိုးဆိုလို့ရှိရင်ဖြင့်ကျိုးတာကံမောင်ပုံသမတ်ဆိုတဲ့အဓိပ္ပာယ်မျိုးရောက်မရောက်ဘူးဒါကိုစံလာကဲဆရာလည်းရေးရှိမကြည့်ဘူးလားကြည့်ပါပါဒါကြောင့်ဆရာနာကပြောတာပေါ့ဘုရားရှင်ကိုရမကြီးကကြီးတော်ကဆရာသမားကဘယ်လိုရေးကြည့်တုံးกว่าဟာဆရာသမားကြောင့်ဆရာနိဗ္ဗာန်ရောက်တဲ့နေရာ၆ရက်တော့သုတဝန်ကြီးပေါ့ဗျာမင်းတည်းပြန်ပါလာမင်းကသာဝကကူกว่าသာဝကညာလေးတော့လည်းပြောနေတာမဟုတ်ဘူးกว่าသုတဝန်လုံးလုံးရှင်းမလားသူမိကောင်းမှရမယ်တဲ့သူမိမကောင်းလို့ရှင်ကိုဆုံးမရဘူးပေါ်လားဒါပြင်ဒကာဓမ္မတို့တရားနာရတရားတောင်းရကိုလိုရှိလို့အရွယ်ကြီးမှနိဗ္ဗာန်ရောက်ကြောင်းရှားကြကြတော့လေဒီဆရာမောင်းတဲ့ဒီမှာစိတ်အကဲမထပ်ဖင်းနဲ့ပေးနေတဲ့ကမ္မဋ္ဌာန်းနဲ့ဒီမှာလည်းကိုဆုံးသွေးရမဆုံးရဘူးအဲ့တော့ယနေ့တော့ပြင်ရှင်းရှင်းလင်းပြောတဲ့ဆိုဩတော်တော်ရေးကြည့်ပါလားဆိုတော့သာပါပါလားဘုရားပါပါကြည့်ရှင်နေဦးတယ်ကြီးอ่ะ
င်တို့တဲ့ဆိုတာအဘိညာဉ်နေရာမှာဖြင့်ကိုစမောင်ဣသရေယအဘိညာဉ်နေရာဆိုတာရောက်တဲ့ကိုစမောင်သေရင်ပယ်သွားတယ်ဆိုပြီးချက်ချင်းသိအာဒီလူမတွေသေရင်ပယ်သွားတယ်ဆိုတော့ချက်ချင်းသိအဲ့ဒီကိုယ်တော်ကြီးကသတ္တဗန္ဓကရာမတိပြီးအနာဂံယန္တမဖြစ်ဖြစ်ဖြစ်ဘာကြောင့်မဖြစ်သလဲဆိုလို့ရှိရင်သူ့မှာဒကာဓမ္မကမာနခံနေတယ်။ဟောငါလူကြည့်နိုင်တဲ့ပုဂ္ဂိုလ်တွေရှားပါလိမ့်မယ်ဆိုတဲ့အဓိပ္ပာယ်မာနခံသဘောကျလား။အဲ့တော့ရှင်သာရိပုတ္တေကြီးသွားကြရ။ရှင်သာရိပုတ္တေကြီးသွားကြရ။အင်းတို့ပါဠိတော်မှာလာတယ်။ရှင်သာရိပုတ္တေကမင်းဟာကွာအထက်မဲ့လည်းရမယ်ဆိုတော့မင်းကတရားမမသက်ပဲပဲဆိုတော့မှပြောမှသူကသူ့ရဲ့ဖမ်းမိတဲ့ခါကျတော့မာနရဲ့ရှိနေတဲ့ပုဂ္ဂိုလ်မာနစရာကဒေါသကလာတာပဲ။ဒါကပညာကနေပြီးချက်လွန်လို့လေအဲ့ဒီကကူးသွားတာ။သဘောကျလား။အဲ့တော့ကျောင်းသူ့ဒီမင်းဒီပညာရှိလည်းရှိတယ်ဒါကြောင့်မဲ့မာနပဲသူ့ဖွင့်ပြီးဒီကလာပညာရှိတဲ့ပုဂ္ဂိုလ်ကမာနကိုရှိတတ်တယ်ကိုဆုံး။အဲ့တော့ကျောင်းသူ့ကြတော့မာနကနောက်ကလိုက်တယ်နဲ့အထက်မဲ့တက်လို့မရဘူး။ရဲ့အဲ့ဒီရင်မမင်းတွေကလို့ဆိုဘာမှမလုပ်နဲ့နိယုတ်ကမာနချက်ချက်ရှူစမ်းกว่าဆိုတဲ့အခါကျတော့မာနခံနေလို့မရတာမာနဖြစ်ဖြစ်ရှူလိုက်ကြမှာကိုယ်စုံတက်ပေါ့မလုပ်လက်ကလုပ်ပါဘူးအဲကျန်တော်ရုပ်ကြီးကကြဲကတက်သွားတယ်လို့မဆိုနိုင်ဘူးလားအေးပညာစိတ်ကသူကအားကြီးတော့သူဒီကလို့ဆိုလို့ရှိရင်ဖြင့်ပညာလွန်ပြီးဒီကကနေတော့ကိုယ်ကောက်နေတယ်ဆိုတဲ့အိပဲသိတော့မှာမာနကြောင့်ကိုယ်ကောက်နေတာပဲဆိုပြီးမာနဖြစ်ဖြစ်ရှူခင်းရဒီကမှာတက်သွားတယ်ဆိုတော့ရှင်းကြ။ကောင်းပြီတဲ့ခင်ဗျားတို့ဓမ္မတွေဒီနေ့ရဲ့ရှင်းတဲ့ကိုလည်းတော်တော်လေးပြောပြပါပြီ။တော်တော်လေးပြောပြတော့သတိဥစ္စာ၄ပါးဘယ်နဲ့ကြောင့်ကြားရကြတော့ဆိုတော့ရင်များလို့ကြားရတယ်။ဘာသာမပေါ်ဘူး။သတိဥစ္စာတစ်ပါးလုံးဟောတာတော့လားလို့မေးတဲ့အခါကျတော့ဖြေတတ်ကြ။ဖြေတတ်ပါဘယ်လိုဖြေကြ။ရင်များ။ရင်များလို့ကြားရတယ်ဝါကျင်ကျင်နာသေမြားလို့ကြားပါအဲသေမြားလို့ကြားရတယ်ဆိုတော့ခင်ဗျားတို့အမှန်ရွေးချယ်ဖို့အရေးကြီးလာပြီဆိုတော့ပေါ်လို့ပေါ်ပါကျွန်တော်ပေါ်ပြီပေါ်ပါရမ်းသေးတဲ့ဆရာနဲ့ဆိုကနေကြပါမရပါဘူးလူရရှင်းလားကောင်းပြီဒါဖြင့်ဒကာဓမ္မတို့ညာနုတ်တဲ့ပုဂ္ဂိုလ်ဒကာဓမ္မတို့ညာတော့ပါတော့ပါရမှာနှုတ်နဲ့ပုဂ္ဂိုလ်မှာသင်္နေရှက်ရှက်ဖြစ်တဲ့ရုပ်ကိုလေးလေးကံကံချုပ်တဲ့ဖြစ်တဲ့ရုပ်ကိုရှိပါလားဘာကြောင့်ညာနှုတ်နဲ့ပုဂ္ဂိုလ်ကရုပ်ကိုဒါကကာဏုကမှာရှိဘာကြောင့်ညာကတော့ဖြတ်ပါရဲ့တဲ့တဏှာကများနေတဲ့ပုဂ္ဂိုလ်ရတယ်ချင်းဝေဒနာကမှာရှိဘာကြောင့်ညာကဖြစ်တဲ့မာနများနေတဲ့ပုဂ္ဂိုလ်ရတယ်ဓမ္မနုပါဒနာရှိဘောကြညံဖြစ်ဖြစ်နဲ့ဒိဋ္ဌိများတဲ့ပုဂ္ဂိုလ်စိတ်တဏ္ဍာကနာပေးပေါ်လာဘုရားမကဲရွေးလာတော့ဖြတ်မလာဘူးဒီလိုမျိုးကနေဆိုနောက်ကရကဓမ္မတွေသိတဲ့အတိုင်းပဲတဲ့ကျိုးသာကမောင်မောင်စောင်းမတတ်ဆိုတဲ့အတိုင်းဒကာဓမ္မတို့ရှိကတော့စောင်းကျိုးရဲ့ချစ်ချစ်ထဲရတာဘုရားဆုံးပါရဲ့နော်ဘုလိုကျဉ်းဏ်ကျိုးတွေဘာတွေကမဟုတ်တော့ကျိုးတွေသာကုန်နေသူကစောင်းပြီးတဲ့တတ်ကြလားအဲ့ဒီလိုဖြစ်နေပေါ်ကြ။ဒါကြောင့်ဒကာဓမ္မတို့ရေးကြည့်ကြံသိပြီပေါ့။ရေးကြည့်ကြံသိတဲ့အခါကျတော့ဒကာ။ဒါကရှင်းဥစွာကမ္မထံကိုပြောဆိုတာပဲ။ရှင်းဥစွာကမ္မထံကိုပြောဆိုတာပါလို့ဆိုတော့ရှင်းဥစွာပေးရမယ်ကမ္မထံကိုပြောဆိုတာ။ဒီအခွင့်ဒါနဲ့ပြီးရောလားဖေဟာဆိုတော့မပြီးသေးဘူးလို့မနေ့ကပြန်ဆဲကိုစမော ဒီအရေပဲလူပင်ရှုနေ냐ဆိုတော့ဒီဘုံမှာဒိဋ္ဌိကမပြုတ်သေးလို့ရှိရင်လည်းလကားပဲမှန်ပါဘူးကာယဘုံမှာဒိဋ္ဌိမပြုတ်ရင်မှန်ပါဘူးဝေဒနာဘုံမှာဒိဋ္ဌိမပြုတ်ရင်မှန်ပါဘူးသင်္ညာဘုံသင်္ညာသင်္ကာရဘုံဒိဋ္ဌိမပြုတ်ရင်မှန်ပါဘူးအဲစိတ်ဘုံဒိဋ္ဌိမပြုတ်ရင်မှန်ပါဘူးအလကားပဲဒီဥပက္ခဏာရှုခွင့်နဲ့ဖြစ်ပြမယ်လို့ပဲမြင်냐ဆိုလဲကိုစောင်းတော့မရဘူးမှန်ပါဘူးဒါနဲ့အနုရတာပြန်ဆက်ကြတယ်အနုရတာဘုရားရှင်ဂရမေကြီးကတွေ့လိုက်။ဟောဒိဋ္ဌိတွေကမေးတာသူမဖြေသင့်တာတွေဖြေတယ်ဆိုတော့ပြောပြီးပြီနော်။မဖြေဘဲနေရမှာဘူး။ဖြေတယ်။ဒီတော့သူမေးလို့ရှိရင်လည်းသူဖြေစရာမရှိဘူး။ဆိုတဲ့ဥစ္စာကြီးလည်းသူတန်တရားကျင်းရလား။ဒါဖြင့်မဖြေသင့်တာဖြေတဲ့အမှားဟာလည်းဒိဋ္ဌိရှိလို့။ဝိသိကိစ္စရှိလို့။သဘောပါလား။မဖြေသင့်တာဖြေရင်Thank you.
အဲ့ဒါစကားမပြောတဲ့ဥစ္စာကိုလည်းခင်ဗျားတို့ဖြည့်တဲ့စကားမဖြည့်တဲ့စကားဆိုတာနေရာတိုင်းမှာရှိတယ်လို့ဒီလောကုတ္တရာလို့မှလည်းရှိပါတယ်ဆိုတာသုံးသပ်ချက်ချပါသဘောပါလောကုတ္တရာလို့မှလည်းအထုတ်တဲ့မထုတ်တဲ့ဆိုတာသုံးချက်ချက်မချတတ်ဘူးဘာမီဖြည့်တဲ့မဖြည့်တဲ့ဟောမဖြည့်တဲ့ကဖြင့်ကိုယ်မှမပိုင်လို့မှရှင်းမလားမဖြည့်တဲ့ကဖြည့်နေတခါတော့ဖြည့်တဲ့ကမဖြည့်ပြန်လို့ရှိရကိုယ်မပိုင်လို့မှဒါဖြင့်ဒဂရမတို့သူများမဲ့တဲ့ကမဖြေစင်တာဖြေရင်ရောရှင်းမလားဖြေစင်တာမဖြေပြန်လို့ရှင်ဒါဖြင့်ကိုမပိုင်လို့ရှင်ဒါဒိဋ္ဌိဝိသေသရှိတာကြီးပါကိုမပိုင်တာတွေဟူတွေ့ဒိဋ္ဌိဝိသေသရှိတာကြီးပဲမှတ်ဆိုတော့ကိုစောင်းမဒီနေ့ဒီစလုံးကိုတိုးပလိုက်ပါမဖြေစင်တာဖြေရင်လည်းကိုမပိုင်လို့ဘာရှိနေလဲဖြေစင်တာမဖြေပြန်ရင်ပါရှိနေတယ်။အော်ဒါပြန်ကိုရှင်းထားလို့အလုပ်ဒီကားလို့ရှင်းဒိဋ္ဌိဝိသေသာဒီရှင်းပိုင်းကအလုပ်ပါလားဆိုရလဲသတိပ္ပံဇေယျငားလေယုံနဲ့လဲမပြီးသေးဘူးဒိဋ္ဌိထုတ်တဲ့နေရာမှာလဲကိုစောမောင်ရတော်တော်ရေးကြည့်ပြီ။မကြည့်ဘူးလား။ကြည့်ပါ။ဒါပြန်ဒါတော့ဆိုလို့ရှင်းဒကာရမတွေအော်ကိုရှင်းနေလျောတဲ့ကမ္မဋ္ဌာန်းကိုယူပြီးဒီကလာဒိဋ္ဌိအရင်ခွာမပါလား။ကမ္မဋ္ဌာန်းတော့ဒီဇေယျတိုင်းယူပါ။မှန်ပါယူပြီးတော့ဒါတော့ဒိဋ္ဌိပါရမယ်ရှင်းရကမ္မထာန်းတော့ပြန်ဈေးဈေးနဲ့လျော်တဲ့ကမ္မထာန်းကိုယူယူပြီးပါလို့ဒိဋ္ဌိပါရမယ်ဒိဋ္ဌိပါပြီးမှဖြစ်ဖြစ်ရှိပါဒါဒီနေ့အစီအစဉ်ပေးပြီဒါကတော့ပရိဝိဒံလေးပါးကလည်းယူကြမယ်ဈေးနဲ့လျော်တာယူပါတပည့်ကြရလားဘုဆုံးမပရိဝိဒံလေးပါးတပည့်ပဲယူရလိမ့်ဘာနဲ့ပြီးယူကြဈေးနဲ့လျော်တာကိုယူရမယ်။ပေါ်ကြ။ဟုတ်ပါဘူး။ဈေးနဲ့လျော်တာယူပြီးရင်ဘာလုပ်ရမလဲ။လူသားပေါ်မှာဒိဋ္ဌိခွာ။ဒီရုပ်ကလည်းပုဂ္ဂိုလ်တ attva မဟုတ်ဘူး။ဝေဒနာပုဂ္ဂိုလ်တ attva မဟုတ်ဘူး။အဲပညာလင်္ကာရပုဂ္ဂိုလ်တ attva မဟုတ်ဘူး။ရှင်း။အစိတ်ရတယ်ပုဂ္ဂိုလ်တ attva အဲ့ဒါဈေးနဲ့လျော်ပြီးဒီကာလဒကာရမတွေဝေနာကျဲလို့ဝေနာယူတဲ့သစ္စာကျဲလို့သစ္စာယူတဲ့ယုတ်ကျဲလို့ယုတ်ယူတယ်ယူခြင်းသာယူပါတော့ကိုယ်ကျဲနေကိုယ်ကျဲတာယူထားလို့ရှိရင်ပြန်ကြရစကံနပေါ့လို့ပါပဲတို့တော့ဒီလောက်တင်ညာနဲ့ဆက်ပိုင်းပြီးဒီကာလတော်တော့ပြီလို့ခင်ဗျားတို့ကမထားပါနဲ့မှန်ပါဘူးသဘောကျဈေးနဲ့တော်တာယူပြီးသည်နောက်ကိုစမောပါလို့ပါဈေးကြီးခွာပြီးသည်နောက်မှာကိုစမောရဲ့นิสสารธรรมนัตตะชูอ่ะมาရှင်းညာเออแล้วเยกินกรณเจี้ยก็อนุญาตอ๋อตื้อเลยฤทธิ์นี่เมยดาอูผีดากูผีดาก็เลยตองผีท้าเลยกูไม่ไปแม้เน่ผีท้าหลุเลยกูฤทธิ์วิริยะไม่กู้ရှင်းมั้ยล่ะกูไม่ไปแม้เน่ผีท้าเลยถูกต้องก็งายานนี่ฮะแต่เสียก็တော်တော်တော့အာထုတ်တဲ့ယဟန်။ဒါဖရာသိ။တော်တော်တော့ဝိပဿနာလုပ်တော်တော်လုပ်တဲ့ယဟန်ပဲ။ပေါ်လာပြီ။ဝိပဿနာလုပ်တော့သူတော်တော်လုပ်တဲ့ယဟန်ပဲ။ဓမ္မလို့။ဘာလို့နေတာလဲ။ပေါ်သေးဘူး။ပေါ်ပါဘူး။ငါရရတော့ဖြည့်စက်တာဖြည့်တာတော့ပြန်သူမှားတာမှန်ပဲ။တို့တော်ဝိပဿနာလုပ်တော့အတော်လုပ်တဲ့ပုဂ္ဂိုလ်ဆိုတော့ဝိပဿနာရှေ့ကြတယ်။မကြဘူးလားဒိဋ္ဌိကွာမှုကနောက်ကြနေတယ်လို့ဘုရားကညီးတော့ငါရန်လေးဟာတဲ့သူမဖြေစက်နာတာဖြေတာတဲ့အားတော့အတော်ထုတ်တဲ့ပုဂ္ဂိုလ်ဒီစကားကခင်ဗျားတို့စဉ်းစားကြည့်ပါပေါ်လာပေါ်သေးဘူးလားငါညီးရတာဟာတဲ့အမှန်တန်ယောဂဘဂရပုဂ္ဂိုလ်လေးဖြစ်တယ်တော်တော့ကိုကြိုးစားတဲ့ပုဂ္ဂိုလ်ပါပဲတဲ့တို့ကမဖြေစက်နာဖြေနေတယ်လို့ဆိုသဖြင့်ဥပိုက်ရှင်းတာဘုရားပြစ်တင်လိုက်တယ်မတင်လိုက်ဘူးလားဒါတင်လိုက်တယ်ဒိဋ္ဌိမကွာကအာထုတ်နေတယ်ရှင်းမလားရှင်းပါဘူးဒါကတော့ကောင်းအောင်ရှင်းမလားရှင်းပါဘူးဘယ်လိုရှင်းလဲဒိဋ္ဌိမကွာဘောသူအာထုတ်နေတာလေကြာလေကြာပြီတဲ့တော်တော်လေးအာထုတ်တဲ့ပုဂ္ဂိုလ်ပဲတဲ့နိဗ္ဗာန်မဖြစ်တကယ်လို့ရှင်းတာပဲတဲ့တို့ကမဖြေစင်တာဖြေပြီးနေတဲ့အတွက်သူ့မှာပြန်ဒိဋ္ဌိမကွာဘူးရှင်းမလားရှင်းပါဘူးကြာထပ်ကြည့်တော့မှာဒါကြောင့်သူမရတာကိုဆိုတာကပေါ်လာပေါ်သေးဘူးလားဒီတော်အာထုတ်တဲ့ပုဂ္ဂိုလ်တဲ့ဒကာရမဘုရားကိုယ်တိုင်ကရှင်းမ
ရှင်မောင်တော်မှာရှင်မောင်ခြေချောက်သူလူပဲဥပ္ပယရှင်ဖြစ်တယ်ရှင်ဖြစ်ဘူးလားရှင်မောင်ခြေချောက်ဖြစ်သွားတာကအားလုံးတရားဓမ္မတွေကိုမြင်နေရင်းပြီးရောဘယ်လိုရင်းပြီးတော့ဒါပြန်တရားဓမ္မတွေရှင်းတော့ပြန်ကြွနေတယ်ဆိုတာဘုရားကလည်းဆွေးချက်တင်လိုက်ရှင်းတော့ရှင်းတော့ပြန်နေတဲ့ဘုရားကပဲတရားဓမ္မတို့ဆွေးချက်တင်လိုက်တော့ဘူးတဲ့အဲဘုရားကဆုံးဖြတ်ချက်ချပြီးငါငါရဟန်းကြီးကတော်တော်အားထုတ
အနိစ္စဒုက္ခအနတ္တပြီးတော့မြင်ပြီးသားပဲလို့ဘုရားကကလည်းအတော်အထုတ်ခါလို့သူအနိစ္စဒုက္ခအနတ္တပြီးတော့မြင်သားပဲသူမြင်တာနဲ့ခွာပြရမှာပဲဟုတ်ဒီလိုလားပေါ်ကြသူမြင်တာနဲ့ခွာပြရတယ်ဘုရားရှိဘုရားနောက်ဆိုတော့ဘုရားမေးမနေနဲ့လားဘုရားမမေးစရာလူစည်းလူပါသူမြင်တာနဲ့သူမြင်တာနဲ့ခွာပေးရမယ်ဆိုလို့ရှိရင်ဖြင့်သူမြင်တဲ့အနိစ္စဒုက္ခအနတ္တဒိဋ္ဌိရောနေတဲ့ဒိဋ္ဌိမပြုတ်ခဲနဲ့သူရှုနေတဲ့အနိစ္စဒုက္ခအနတ္တဖြစ်သောကြောင့်သူမြင်တဲ့အနိစ္စဒုက္ခအနတ္တကိုငါတိကားလို့ရှိရင်ဥပဒနာပေးရမယ်ပေးပြီးခွာရတော့မယ်လို့ဆိုဘုရားကြီးသိထားပါသံဃာရှင်ဒီကိုယ်တော်ကဘာဖြစ်နေတာလဲရှင်းတော့ရဲတာကိုခမည်းတော်ကအတည်ပြုလိုက်တာတော့ဒကာရမတို့ကဟာတည်ပြုလိုက်ရှင်းတော့ရဲနေတာအတည်ပြုလိုက်တာဆိုတော့ဘုန်းကြီးဒကာရမတွေကအနုယာရဟောနေတယ်လို့မယူလိုက်ပါနဲ့အနုယာရကသက်သေလုံတော့ပြတာကကိုရှင်းတော့မလွဲစေခြင်းလို့ပြောနေပါတပည့်ကြကိုရှင်းတော့မလဲရည်ကြံလို့ပြောနေတယ်ဆိုတော့ကိုယ်စွန့်မကောင်းမှန်ရည်ပါဘုရားဗုဒ္ဓဂံ၄ပါးနဲ့ပထမရှိစွာသတိဗျံ၄ပါးအတဘာကအထုတ်တော်မယ်ဆိုတော့ဘာကိုအရင်ရွေးရမလဲကိုယ်စွန့်ဘယ်ကိုရွေးလာရှင်းမလားဘုမှုကြီးဘာလုပ်မယ်ဘုရားမှာကျိုင်းနဲ့တော်တဲ့၄ပါးရဲ့တဘာဝယူတဲ့နာမပြီးပါယူပြီးဒီကရဖြစ်တဲ့ရှုရတော့မလားလို့မေးတော့ကိုစွန်းမရှုတဲ့မလားရှုရင်ရောက်ပါလားရောက်သေးတာယူကိုယူတဲ့တကားကိုသိကြည့်ပါတပတ်ကြရတယ်ယူတဲ့တကားကိုသိကြည့်ပါတနည်း၄ပါးသလုံးကိုသာလာသဘောပါအဲ့ဒီလိုသာပြီးပြီနောက်မှကိုစွန်းမဖြစ်ပြရှုရလိမ့်မယ်တပတ်ကြဒါဖြင့်ဒကာဓမ္မတို့ဒီနေ့ကျူစွာကမ္မထံယူတော့မယ်ဆိုလို့ရှိရင်ဖြင့်ဘာနဲ့သယောရာသာယူရမလဲကိုယ်စိတ်နဲ့သယောရာယူရမယ်ဒါတရားဟောနေတာမဟုတ်ဘူးနှီးပိနေတာကယူပြီးပါပြီကိုယ်စမ်းပါရေယူပြီးအထုတ်ရုံပဲလားလို့ပြောတော့မဟုတ်ဘူးတဲ့အာမထုတ်နဲ့အုံးတဲ့သိမှုအရင်လုပ်လိုက်ဘူးမှန်ပါဘူးတော်ကြသိမှုဆိုတာဘာရောဆိုတော့ဒိဋ္ဌိရှိသံရှိတာသိမှုအဲ့ဒီဒိဋ္ဌိခွာတဲ့အလုပ်သိမှုကိုအရင်လုပ်လိုက်ပါအမှန်တပည့်ကြသိမှုနဲ့ခွာပြီးတော့မှဝါမှုနဲ့ခွာရမှာဘူးဝါမှုနဲ့ခွာပြီးမှပယ်မှုနဲ့ခွာရမယ်ဆိုတော့ခွာပုံမျိုးပါလေသိမှုနဲ့တင်နာမှာခွာရမှာနှစ်နံပါတ်ကသုံးနံပါတ်ကပယ်မှုနဲ့ခွာရမယ်ဆိုတော့ဆိုရင်းမိလားကောင်းပြီဒါဖြင့်ဒကာဓမ္မတို့ကမ္မထံပေးပြီးတော့အောင်းလို့ပါတော့ကမ္ဘာမေးတယ်အနုရတာမင်းတွေကလည်းဆိုလို့ရှိရင်ကွာတဲ့ခန္ဓာ၅ပါးရှိပါတယ်ခန္ဓာ၅ပါးရှိတဲ့အနေကသတိပ္ပံ၄ပါးရှင်းလိုက်တော့သတိပ္ပံ၄ပါးဖြစ်ပါတယ်ဒါလည်းရှင်းခန္ဓာ၅ပါးကိုချုံလိုက်တယ်သတိပ္ပံ၄ပါးဖြစ်ပါတယ်ဆိုတော့ပေါ်မလားပေါ်ပါအဲ့ဒါသတိပ္ပံ၄ပါးတဲ့ကသုံးဆောင်ရည်တပါးကကိုကျင်းနဲ့လျော်တာမိဘကိုသတ်ပါလားယူရမှာယူပြီးဒီနောက်မှာသူဒီကားလို့ဆိုလို့ရှိရင်ပရမရှိဥစွာသူ့ကိုသရီးပြန်၄ပါးတည်းကယူများစွာတယ်တဲ့ခန္ဓာ၅ပါးနဲ့သူ့ကိုအရင်ခွာပြန်မှန်ပါလားသဘောကျလားခန္ဓာ၅ပါးနဲ့ခန္ဓာ၅ပါးကိုယူအရှိဥစွာပြပြီးဒီမှာသရီးပြန်၄ပါးနဲ့ဝေပန်ဝေပန်ပြီးတော့မှဒီကခန္ဓာ၅ပါးကိုအခုခွာပေးရပြန်ဒီဘောင်းကြီးနေနဲ့မရမှာသိုးလို့မှန်ပါလားဒါလေးလည်းသတိထားလိုက်ပါခန္ဓာကဘယ်နှပါးရှိသတိဉာဏ်နဲ့ဝေဖန်လိုက်တော့၄ပါးပဲရှိတယ်၄ပါးကိုတစ်ခါဖြန့်လိုက်တော့၅ပါးပြန်ဖြစ်ပြန်ဘာဖြစ်လို့ပြန်ဖြန့်ရပါလိမ့်မလို့ဆိုတော့တစ်ခုခုကတ်နေမှာလေသို့ရတယ်ဒါဖြင့်ဒကာဓမ္မတို့သိတဲ့ဆိုင်တဲ့အမှုရာစဟောတော့ကဲငါဝေဖန်ပြီ
မင်းတို့တွေကလည်းဆိုရင်ဖြင့်ဒီခန္ဓာ၅ပါးကိုသေသေချာချာနုရတာမမားဆိုပြီးကလာကုသမောင်ယူဝဒနာရှိခိုင်းဒိဋ္ဌိခွာပြီအဲ့ဒါပဲဒကာရမတို့အနုရတာတော့မင်းတွေကလည်းဆိုလို့ရှိရင်ဖြင့်အဲ့ဒီယုတ်တရားလေးကိုအနိစ္စယူမလားနိစ္စယူမလားလို့နေလိုက်ပါအနိစ္စတော့အနိစ္စပဲယူပါသဘောကြ။ဒါရုပ်တရားလေးတစ်လုံးနော်။ရုပ်ဆိုတာကလည်းយ៉ាងရုပ်တုံးဆိုတော့ဖောက်ပြန်ပြရှိတာရုပ်လို့ဆရာဘုန်းကြီးကဟောပြီ။ဖောက်ပြန်ပြရှိတာကိုရုပ်ပါ။ဟောထားတာ။ဖောက်ပြန်တယ်နဲ့ပြရှိတာဟာဖောက်ပြန်တယ်ဆိုတာလည်းတင်လို့သဘောဆန်။ဒါမှလည်းဆန်။ပြရှိတယ်ဆိုတာလည်းဒါပြန်ခင်ဗျားတင်လို့သဘောဆန်မှာအမှန်ရပ်ခင်ဗျားတို့ရှိတဲ့အခါကျတော့ပင်လို့ဘောလေးစွန့်လာမစွန့်ဘူးလားစွန့်တဲ့အချိန်တွေရောက်မှဘုဆုံးမောင်ကြီးအနိစ္စမှန်အနိစ္စမှန်ဆိုတာဘာကလေးပင်လို့ဘောစွန့်မှာရုပ်ကရုပ်ဘောစွန့်ဝေဒနာသိညာအတ္တကာရသိရဘုဆုံးမောင်အနိစ္စဆိုတာဒါဆိုတာဘာလားရှင်းလားပင်ကိုယ်သဘောစွန့်တာကအိဋ္ဌာပင်ကိုယ်သဘောကိုမစွန့်ဘဲနဲ့အသီးသီးအာဒါရုပ်သေးဒါဝေဒနာလေးဒါလည်းပညာလေးပဲလို့သိတာကဒိဋ္ဌိခွာတာမှန်ပါပင်ကိုယ်သဘောစွန့်တာမြင်မှဥပဒနာရှိမှန်ပါသာသိကြမှာပါဒကာဓမ္မတို့သူ့အမည်နာမနဲ့ခန္ဓာကိုယ်ထဲမှာသိနေတာကဘာခွာတာလဲမသိဘူးရှင်းမလားဒီကလေးရှင်းမလားဥက္ကဏ္ဏ၅ပါးငါကကာပါရှိတယ်ငါးပါးရှိတဲ့ငါးကဓမ္မတွေအဲပုဂ္ဂိုလ်သတ္တဝါပြောက်သွားပြီဒီငါးပါးပါတပအပေါ်လျံမရှိပါဘူးလို့သိကြကသုံးဆုံးပါဘာသိပါလားအဲ့ဒါညာရပရိညာပြီးသွားပါပြီသူပြီးသွားပါဓမ္မတို့ဘာပြီးသွားသိပါလားကဲသွားမှုသွားမှုနဲ့ပဲကြဆိုတော့ဒီဒိဋ္ဌိသွားမှုနဲ့ပဲကြဆိုတော့ဆိုတော့ဇာကဘယ်လိုကြောင့်ဒီစကားဘုရားသခင်ကိုရမကြီးဒုတိယချက်ဟောပါလိမ့်မယ်ပွားမှုမြေရက်ဒိဋ္ဌိတော့ကွာတော့ကွာတယ်ကွာတဲ့ဒီတရားဓမ္မတို့သူသိရင်လေခန္ဓာ၅ပါးတို့ကသူသိပြီးဒီကလာနေတာတဲ့ပင်ကိုယ်သဘောစွန့်တာမသိသေးလို့ရှင်းရှင်းတဲ့ပညာနဲ့ကွာတာပညာနဲ့ကွာတာမဟုတ်ဘူးဒါသိချာမှတ်ပါမှန်ပါငါသာတော့သိပြီပဲချိန်မဲ့ပေါ်ငါသာကိုမသိကြဘူးသိပါပါသိပြီပူရရရုပ်ဖဲခန္ဓာရဝေဒနာမတ္တသင်ညာဆေသောတာသင်္ခါရသိတာဝိညာဉ်ဒါတော့သိတာကဒကာဓမ္မတို့ဒိဋ္ဌိတော့ ग्वा ပါရဲ့သင်ညာနဲ့ ग्वा သဘောကျသဘောမှာဘာနဲ့သိညာရှင်းမင်းသားဒကာဓမ္မတို့ဘာနဲ့ ग्वा သင်ညာနဲ့ ग्वा အဲ့ဒါပညာနဲ့ ग्वा တာကျမ်းမမပညာမှာလည်းနှမျိုးယူပါလောကီပညာနဲ့ကွာတာတစ်မျိုးမမလောကုတ္တရာပညာနဲ့ကွာတာတစ်မျိုးဒီလိုဖွဲရအောင်ပါလေဒီလိုမှစိတ်စိတ်ရှင်းရှင်းမလာလို့ရှင်းဖြင့်ကိုစံတာကကိုကျူးနေပြီလားအောင်မေတော့ခင်ဗျာဟုတ်ဘူးလားကဲတော့ဖြင့်ရှိဥစွာအခုခန္ဓာငါးပါးတော့ပုဂ္ဂိုလ်သတ္တဝါမပါပါဘူးကိုစံမမပါဘူးဒါခင်ဗျားတို့ပညာနဲ့ခွာတာလားသင်ညာနဲ့ခွာတာသင်ညာနဲ့ခွာတာဆရာဘုန်းကြီးပြောတဲ့အမသားတွေနဲ့ခွာထိုက်ပါရှင်းမလားရှင်းပါကဲတခါဒီကရှိတက်ကြဆိုကိုစုံမအလုတ်ခွန်ဝင်ကြဆိုမှန်ပါအလုတ်ခွန်ဝင်ကြဆိုဆိုတော့ပညာလောကီပညာနဲ့ခွာတယ်မှန်ပါဘောကြလားလောကီပညာနဲ့ခွာတော့မယ်ဆိုတော့ရုပ်ဟာဘာသဘောစွန့်သူ့သဘောသူစွန့်မှန်ပါရုပ်ကမရှိရရုပ်ဟာရုပ်သဘောစွန့်သွားတဲ့ရုပ်ရှိတယ်ဝေဒနာဝေဒနာဘောဆင်ဝေဒနာရှိသေးရဲ့သင်ညာသင်ညာဘောဆင်သင်္ခါရသင်္ခါရဘောဆင်သင်္ခါရဘောဆင်စိတ်ရဲ့စိတ်ဘောဆင်သွားရင်အဲ့ဒီသဘောဆင်တာလေးတွေကိုမြန်ကြည့်နိုင်လို့ရှိရင်ဖြင့်လောကီပညာကိုဆုံးမပိုင်ဘူးသဘောကျအဲ့ဒါကျုပ်ကရုပ်ရှုနေတာဗျရုပ်ကြည့်တွေ့နေတာပဲဆိုလို့ရှိရင်ဖြင့်ဒါတိင္နာပရိညာဉ်ဆိုတော့ဘွားမှုဟုတ်ကုန်မှုပြီ။မှန်ပါပါ။ဒါကြိလင်သေချာမှတ်နော်။မှန်ပါ။ဒါလောက်ခွန်မှုသေချာပြောနေပါတယ်ဒကာဓမ္မတို့။ဒါရင်တော့ဒကာဓမ္မတို့ရှုလိုက်တဲ့အခါကြလို့ရှင်းပြန်ကဲအကုန်ပြောနေလို့ရှင်းတယ်ပြီးမှမဟုတ်တော့ဘုဆမ်းမောင်ကြီးစိတ်ကလေးပြောချက်ပါ့။မှန်ပါနော်။
ဒီကြရင်ပြောကြတာသူပဲတရားဓမ္မတို့ဒိဋ္ဌိများတဲ့ပုဂ္ဂိုလ်တွေကိုစိတ်ဆက်ကဲမူကြလိုက်ပါအောင်တော့စိတ်မူကြလိုက်တဲ့အခါကျတော့စိတ်ဟာသူဟာကြံစီအောင်မိတတ်တာကိုစိတ်မှန်ပါတရားဓမ္မတို့စိတ်ဆိုတာပါကြံစီအောင်မိတာအာရဏစိတ်နေသည့်ဒီစိတ်တံပေါ့ဗျာအာရဏအယုံစိတ်နေသည့်ကြံတဲ့ဤတော့မတော်ကြောင့်စိတ်တန်စိတ်မီဆိုတဲ့တိုင်းစိတ်ဆိုတာကိုစမ်းမှာပါတယ်ဗျာအဲ့ဒီကြံစီအောင်မိတဲ့သဘောလေးစွန့်သွားတော့မှဘုပ္ပနာအမြင်မှန်ပါဘုရားကြကြံစီအောင်မိတဲ့သဘောလေးစွန့်သွားရင်ဘုပ္ပနာအမြင်ဆိုတော့ကျင်းတ်ပါဘုရားဒါဖြင့်ဒီစိတ်ကလေးတစ်ခုခမရတနာပဲစိတ်လာလာဘုရားရှင်တဏ္ဍာလာတဲ့စိတ်ကိုရှုရတယ်မယ်ဆိုတော့ကျင်းတ်ပါဘုရားဘုရားရှင်တဏ္ဍာလာတဲ့စိတ်ကိုရှုပြပါတဲ့လောဘလာရှုဒေါသလာရှုမောဟလာရှုအိတ်တလာရောမစ္စရိယလာရောသူ့ပါအိရှင်နဲ့စိတ်လာရောသူ့ပါအိမင်းနဲ့စိတ်လာရင်ရောသူ့ပါအရှုရတဲ့ငါကရှုသိစိတ်ကလေးရောသူ့ပါစားစိတ်ဝါစိတ်ကလေးသူ့ပါကြားစိတ်ကလေးတွေရောသူ့ပါသူ့ကမရားစိတ်ရံစိတ်တွေရောသူ့ပါသူ့ပါကိုယ်တဏ္ဍာလာတဲ့စိတ်ကြီးတွေကဖြင့်တရားဓမ္မတို့အိဟိပတိကောနဲ့လုံးသူ့ပါတပည့်ကြချုပ်သွားတဲ့တရားကအိဟိလာတာပတ္တရှုပါကိုစောเอหิกะตัตตะจุลาจุดกาธรรมะสิกะตะเนขอบาดิลาจุบาสรอกุศลมันว่าสิกปอดาลาไม่จุอ่ะครับตบอปาจะเอหิกะตัตตะจุนี่ตัวก็เลยเนขอบาดิลาจุบาเลยสรอกเค้าจุกอายุยุบไปแล้วเนบาจุบาจุบาဖြစ်တယ်สรอกเค้าจุบาเลยမဂ္ဂင်ကိုခေါ်ပါမှန်ပါစိတ်ကဘုရုခေါ်တော့မဂ္ဂင်ခေါ်ပါရှင်းနေလားဥပဒနာလို့အစ်စ်တွေကိုပြောနေတယ်စိတ်ကဘယ်လိုခေါ်လဲမဂ္ဂင်လာရှိပါလို့ခေါ်ဒီမှာလောဘစိတ်လေးပေါ်တာအဲသူကသူ့လောဘပါပဲဆိုပြီးဒီကကခင်ဗျားတို့ကခင်ဗျားတို့ကတော့လောဘဖြစ်တယ်လို့မသိရဘူးသိတာသူခေါ်လို့လားမှန်ပါလောဘကခေါ်လို့လားမှန်ပါဆက်မှာလောဘမခံရင်မခံရမလာဘူးဆိုတော့သိကြပါလားဒါကတော့ယောဂီပုဂ္ဂိုလ်မှနော်မှန်ပါအဲဒီရတဲ့ခေါ်လိုက်တဲ့အခါကျတော့သူကသင်္ကိုယ်သဘောစွန့်ပြတယ်မှန်ပါဘာလို့လဲဆိုတော့သူကလည်းနာမ်လို့ဆိုတယ်ခေါ်တဲ့အခေါ်ခံတဲ့အခေါ်ကလာမတရားရောနာမ်ကတော့နှစ်ခုဖြစ်ကောင်းလားမဖြစ်ကောင်းတော့သူကခေါ်လို့ခေါ်ဒီကရမခေါ်လို့ခေါ်တယ်မှန်ပါခေါ်လို့ခေါ်တယ်သူ့သဘောလည်းပြောမမရှင်းညခေါ်လဲခေါ်တယ်ခေါ်လဲခေါ်တယ်ဆိုတော့ကသူ့လောဘဖြစ်နေတယ်လို့ခေါ်တယ်ခေါ်တော့ဒီကလာမိခင်ကလာတယ်ယောဂီကမကလာတဲ့ခါကျတော့ဒကာရမတို့မရှိဘူးသူ့သဘောသူစွန့်လောဘတဘောကသူ့ဟာသူ့ကိုကျုပ်မနိုင်ပါဘူးကျုပ်ဒီကားလို့ဆိုလို့ရှိရင်ရှင်တဲ့ကျွန်တော်သူ့သဘောစွန့်ပါပြီဆိုတဲ့အကြောင်းကိုလာလိုက်တဲ့တရားလဲလာပါရောသူ့သင်္ကိုယ်သဘောစွန့်ပြီတဲ့ဖြင့်မစွန့်ဘူးလားအဲသင်္ကိုယ်သဘောစွန့်ပြီတဲ့ဖြင့်နေတာကိုကိုဆုံးမှာလို့ပါဥပ္ပရှင်တို့ကမြန်မာကလက္ခဏာကိုသွားတယ်အနိစ္စလက္ခဏာကိုသွားတယ်သဘောပါကြပါသွားတယ်ပြန်မလားဒါဖြင့်အနိစ္စတွေ့ရင်နဲ့အနိစ္စဆိုတာကဒီတရားကြီးဟာအနိစ္စရောက်မဲ့တရားလို့သိတာအနိစ္စပါမှန်ပါတပည့်ကျလက္ခဏာကတော့ဒီတရားလာတဲ့အချိန်မရှိတာတွေ့မှာလက္ခဏာတွေ့မှန်ပါတပည့်ကျဒါပြန်အနိစ္စနဲ့လက္ခဏာဘယ်ဟာမိမှချိုးကြပါလိမ့်လက္ခဏာဒါသိချာမပါတော့တာအလုတ်ရှင်တို့သိချာများတယ်အသိချာပြောနေတယ်ဆိုတာကဓမ္မတွေဒီဟာပြောရတာကကျက်ပြီးပြောရတာမဟုတ်တော့ခင်ဗျားတို့ထင်မြင်မှုယူဆိုင်နေရတဲ့အတွက်အာအနိစ္စလက္ခဏာမြင်မတို့ဒီကားလို့ဆိုလို့ရှိရင်ပရိစ္ဆေမုကပြတ်ပါလားမှန်ပါပါပြန်မလားဗာမြင်မပါလေဒါဖြင့်အိသတိကဆိုပြီးဒီဘင်းကစိတ်ကလေးကခေါ်မှန်ပါခေါ်လို့လာတဲ့အခါကျတော့ဒီညာပြီးလာတဲ့တရားဘာလို့တွေ့ကြလို့မဲလို့ရှိရင်ဒီဆုံးမှာစိတ်တွေ့သလားတဲ့စိတ်လက္ခဏာအနိစ္စလက္ခဏာကိုတွေ့တယ်။အဲစိတ်ပါဥပဒနာလို့ဆိုညာတယ်လေတဲ့။သူဟာပြောမဖြစ်လို့ပြော။ဘာကြ။ပြန်ပြီးစိတ်တွေ့ဖို့မဟုတ်ပါဘူး။
ိတ်ကအနိစ္စလက္ခဏာသူ့ကိုပါသဘောပါစိတ်ကိုဆိုလားစိတ်ကိုနေလို့ရှိရင်ခင်ဗျားတို့ချက်ပြီစိတ်ကိုနေတယ်ဒီခဏဆရာလက်လက္ခဏာပဲလို့မှတ်ပါကျမ်းလားခင်ဗျားတို့တွေ့နေတဲ့ပုဂ္ဂိုလ်လည်းအယူနှမ်းမှုတွေ့တယ်လို့ပြောပါသဘောပါမသိတဲ့ငါ့မယ်မပြန်ကောင်းဘူးဆိုတာသိကြရင်မလားခေါ်တော့မခေါ်ဘူးလားခေါ်ပါခေါ်တော့ခေါ်နော်ဥမာမဲ့ခင်ဗျားတို့ရှင်းတဲ့ရှင်းပြောမယ်ရှင်လေးကပခုံးကြောလယ်မှာကိုက်နေတယ်ဆိုတော့ကိုစွန့်မှာကြောလယ်မှာကိုက်နေတဲ့အခါကျတော့မရလားမရပါဘူးလက်ကလေးကသွားလိုက်တဲ့အခါကျတော့ရှင်းရှိသေးသလားလို့လေမနေ့ကအော်ရှင်းမရှိတော့ဘူးဒါပြန်ခေါ်လာခေါ်တယ်ရှင်းမသိဘာသိကြုံလို့မဲတဲ့အခါကျတော့ပောက်ပြန်နေတာတွေ့မရတာမှရတာတွေ့မရတာမှဒါဖောက်ပြန်နေတာလေသင်္ခါရအရာလားမရတာထုတ်သွားလို့ရတာပေါ်နေတာအဲ့ဒါဖောက်ပြန်နေသေးတာဒီမှာကိုစမ်းပါသင်္ခါရဘောစမ်းတယ်ရှင်ကနေဒီမှာသဘောကျဒီမှာစိတ်ကခေါ်များတယ်ဘာမတွေ့မှာသိသိချာချာမှတ်ပါဒီနေ့သေချာချင်းချင်းနဲ့ပြောနေတယ်စိတ်ကခေါ်များတော့လေဟာတွေ့ရပါအဲရှင်ကြီးလက်ကကြောင်ရဆိုရှင်တော့မတွေ့ဘူးနဲ့ရှင်းပတ်တိတွေ့ပြီးတယ်ဘာကြရရှင်တွေ့နေလို့ရှင်ကိုစုံအောင်ပြန်မြင်ကြဒါကဥမာပြောတာနော်ခဏအစားလွန်ခဲ့နေတဲ့ရှင်ကိုတော့ခင်ဗျားတို့သိသက်ရှင်တွေ့ရှင်တွေ့မှာပေါ့ဥပမာပြောတာသဘောပါဒါမိတာနဲ့အဲ့ဒီပတ်တိကောအင်းကြီးလာခဲ့ပါပတ်ပတ်ရှိပါလို့ဆွန်ရတော့လဲကိုစုံအောင်ရေရှိပါလာပါလို့ခေါ်တာလဲအမှန်သွားကြည့်လိုက်တဲ့အခါကျတော့ပင်လိုသဘောဆန့်သွားတာလေ။အဲဒီပင်လိုသဘောဆန့်သွားတယ်လေဒကာဓမ္မတွေမြန်လို့ရှိရင်ညနေအားထုတ်မနေ့ရတယ်။မနေ့အားထုတ်ရင်ညနေရပါတယ်ဆိုတော့ဘုရားဟောဘုပေါ်ရှင်းလား။အဲဒါကဇန်နာတွေရှိတဲ့အခါဘာပြုလို့လိုပါလိမ့်ညာ။ဘာကြ။အနိစ္စလက္ခဏာမတွေ့သေးလို့ရှိရင်ဖြင့်တဲ့ဒကာဓမ္မတို့တရားမမှန်သေးဘူးလို့မှတ်ပါတရားမမှန်သေးဘူးလို့သေချာပတ်ပါဒါကယူမှုဆိုင်မှုတွေပြောနေတာမဟုတ်ဘူးနော်တကယ်နိဗ္ဗာန်တရားကိုပြောနေတာသဘောကျယူမှုဆိုင်မှုကိုပြောနေတာမဟုတ်ယူမှုဆိုင်မှုကလည်းယူတယ်ဆိုင်တယ်သိနေဦးနဲ့ဒါပြီးတာပါပဲတကယ်ဝိပဿနာကျလာတဲ့အခါကျတော့အိပ္ပတိကောလည်းလက်ဆိုလို့မရဘူးသဘောကျအိပ္ပတိကောလုံးလုံးပဲရမယ်ကိုစမအေးရလာခဲ့ပါပတ်ပတ်ရှိပါဆိုတော့ချုပ်သွားတဲ့သဘောကခေါ်တာရှင်းကြလားအေးပတိကောဆိုတာပါပါလိမ့်ချုပ်သွားတဲ့ဇာဘာခေါ်ပါလဲမဟုတ်ဘူးကိုခေါ်ရှင်းမလားချုပ်သွားတဲ့ဇာကအဲမဟုတ်ရင်ခေါ်တော့မဟုတ်ရင်ဒီနေရာရောက်တော့ကိုစမသူရှိသေးတယ်အပြည့်မရှိမရှိခြင်းလက္ခဏာဟာအိစ္ဆလက္ခဏာမရှိခြင်းလက္ခဏာပင်လို့တကယ်မရှိဘူးဆိုရင်လည်းပြည့်ညက်ဖြစ်သွားမှန်ပါရှိရတာမရှိတာမှလက္ခဏာမှန်ပါတပည့်ကြပင်လို့ကမရှိလို့ရှိရင်ပြည့်ညက်မှာပါမှန်ပါဒီကောမှာပင်လို့ကမရှိရင်ပြည့်ညက်ပါအဲ့ဒါကတော့အိပ္ပတိကောမဟုတ်ဘူးမှန်ပါခေါ်ကြဘာလဲအိပ္ပတိကောကလည်းခေါ်ရမယ်တပည့်ကြပြီးတော့ခေါ်လို့ရတဲ့အချိန်မှလည်းမရှိရဘူးဒီနှခုညီရင်ခင်ဗျားတို့ခဏလေးပေါက်ပါသဘောပါကြဒီနှခုညီရင်ခေါ်ရရအရှိကနေရကအိပ္ပတိကောအိပ်လာခဲ့တာပတ်သက်ရှိပါလို့ခေါ်ပဲခေါ်ကိုစမ်းပါရှိလည်းမရှိခေါ်ရရသူကလူခေါ်ပါလေရှိညာရှိညာလည်းဒီနေရာကိုဥပြလိုက်ပါရောကိုစမ်းမရှိသေးဘူးဒါပြန်ခင်ဗျားတို့တွေ့တဲ့အခါဘာတွေ့သလုံးမေးရင်မနေ့ပြန်မရှိတာတွေ့တယ်ဆိုတော့မရှိတာသရူလက္ခဏာဟောဒီသူဟာပင်ကအနိစ္စသဘောပင်ကအနိစ္စတရားလေးသဘောကျအနိစ္စတရားလေးသွားပြီးရှုလိုက်တဲ့အခါကျတော့သူ့လက္ခဏာဒီကလဲအိပ္ပတိကောနဲ့ခေါ်လို့လာတော့လာပါရဲ့သူလည်းမတွေ့တော့တွေ့တယ်မတွေ့တော့အနိစ္စတွေ့တာလက္ခဏာတွေ့အဲဒီလက္ခဏာတွေ့မှာအမှန်ကံကရှင်းပါတွင်းပါဒီလိုသာခင်ဗျားကပြောဆိုလို့တရားဓမ္မတွေညံနေမှာဥမာစိတ်ကလေးကဥမာရတဲ့စိတ်ကလေးနဲ့လက်မောင်းပေါ်တယ်ပ
ဒါတော့ဘုရားမအရင်ရတဲ့စိတ်ကလေးရှိကိုယ်လေးညာကနေပြီးကြတယ်ကြည့်လိုက်တဲ့ခါကျတော့ချင်းညာကခေါ်လို့ကြောက်တယ်မကြောက်ဘူးလားကြောက်တယ်ကြောက်တဲ့ခါကျတော့အရင်ရတာလေးကိုမရှိတာလေးတွေ့ရတယ်အရင်နာတာလေးမရှိတာတွေ့လို့ချင်းသူ့လက္ခဏာတွေ့သူကပင်ကအနိစ္စတာဆိုတဲ့သူ့လက္ခဏာကိုမပြောရသေးဘူးဘုရားမလက္ခဏာကိုပြောလိုက်တဲ့ခါကျတော့မားတဲ့ဒဂရမတို့ကဩအနိစ္စသရုပ်သာလက္ခဏာမှာလမ်းဆုံးမှာအနိစ္စလက္ခဏာအနိစ္စဆိုတာလက္ခဏာဒါဖြင့်ခင်ဗျားတို့သုံးနေကြတာအားလုံးဒဂရမတွေသုံးနေကြအနိစ္စရှိဖို့ပဲမသုံးရဘူးဘယ်လိုများသုံးရအနိစ္စရှိဖို့ပဲကြီးသုံးနေကြတိုင်းတွေ့တာကအနိစ္စတွေ့တာလက္ခဏာတွေ့ရမလားဒါကြောင့်ဘုဒ္ဓဘာသာတရားကအနိစ္စံတိခန္ဓာပင်တကံအနိစ္စဆိုတော့ခန္ဓာ၅ပါးပြီးနေတာဆိုတာပါဘုရားအနိစ္စလက္ခဏာဆိုတာကတော့ဟုတ်ကွာအဘာဝထင်တဲ့လက္ခဏာဟုတ်ကွာဖြစ်ပြီးအဘာဝထင်တာဟိုကမပြန်လာတဲ့ခါမရှိတာမှသူ့လက္ခဏာကွာဘောကလားမရှိတာမှရှင်းပြီဒါဖြင့်ခင်ဗျားတို့မှတ်စီရကသစ္စာသေးချမှတ်စမ်းရှိရကမရှိတာအနိစ္စလက္ခဏာရှိရကဒါကြောင့်ဒီမှာအိပတိကောနဲ့တလုံးတွိုးလိုက်တန်သေးချကိုကိုခင်ဗျားတို့လက်မှတ်မယ်အိပတိကောကခေါ်ကနာဘာကြအိပတိကခေါ်ကနာလို့ဆိုတဲ့ခါကျတော့ဘုရားတရားကတန်သေးချကိုဖြစ်ရသူကိုယ်တိုင်မြင်ရအော်ရှိရတာမရှိဘူးဆိုသူကသုံးနေတဲ့ချမဂ္ဂင်ကသုံးနေတဲ့ချမဂ္ဂင်ကသုံးနေတဲ့ချလိုက်တဲ့အခါကျတော့အိပတိကောကိုတန်ဋိဌိကောနဲ့လိုက်တယ်လိုက်တဲ့အခါကျတော့လက္ခဏာသွားတယ်သဘောကျအိပတိကောကဘာဝရင်းကိုဆန်းအိပတိကောခေါ်မှတ်တယ်သဘောကျခေါ်မှတ်တယ်ခေါ်ဖို့ခေါ်ပြီးပြီဆိုလို့ကိုဆန်းတယ်ဘုရားရှင်ဒီကရတန်လေးကြီးကောင်းနဲ့ကျတော့ကိုယ်တိုင်မြောင်လိုက်မယ်ဆိုပြီးလိုက်လိုက်တဲ့အခါကျတော့ခင်ဗျားတို့ကျတော့လက္ခဏာသွားမှုသိပါဘူး။ဒါပေမဲ့တန်လေးကြီးကောင်းနဲ့လိုက်တဲ့အခါကျတော့ဘာတွေ့ရလဲ။လက္ခဏာအိပတိကခေါ်တော့မှာပေါ်စပ်တယ်။ဘာကြ။တန်လေးကြီးကောင်းနဲ့လိုက်လိုက်ပါရောတဲ့။ဆန်းကပြင့်နေတဲ့တရားလေးတပ်တိတွေစွန့်သွားတာဒါတွေ့တော့ပေါ်ကြ။ဘာတွေ့ပါလဲ။ဒါဖြင့်ဒီနှစ်ခုလွတ်လို့မရဘူး။ကိုပေါ့လွတ်လို့မရဘူး။အာရဏကရေအာရမလေး။ဟဲ့ရုပ်သာနှလုံးနဲ့ပြောနေညာကြတယ်ကိုစောမောင်သဘောဆိုင်အောင်ပြောရတော့မလွတ်ပါဘူး။ဒီကကျန်တော့ပါ။အဲ့ဒါနဲ့ပြန်ပြောတယ်။စိတ်ကလေးတစ်ခုဒကာသမားတွေပဲစိတ်လာလာရှိပြီ။ပဲစိတ်လာလာစိတ်ကဘာလုတ်တတ်ကြုံမဲလို့ချင်းမနဲ့ပြောကြ။အေးလာခဲ့ပါပတ်ပတ်ရှိပါသူလာရှိပါပြီမခေါ်ဘူးလားခေါ်တော့ခင်ဗျားတို့ကဘယ်ပါဠိတော်နဲ့လိုက်မလဲတာဏိတိကောင်းကတာမန်ပဋိတ္တဘောတာမန်ကိုယ်တိုင်ပဋိတ္တဘောမြန်လိုက်မယ်ဆိုပြီးလိုက်လိုက်တဲ့အခါကျတော့ကိုယ်ဆက်မောင်ကြီးဟိုကခေါ်ပြီးပြီဆိုခေါ်တော့ဆက်ကြောက်လို့ကြောက်လိုက်လိုက်တဲ့အခါကျတော့ဟိုကအထယ်တွေ့သလားလက္ခဏာတွေ့လက္ခဏာတွေ့မှာအနိစ္စလက္ခဏာဒါကြောင့်သူဒီအနိစ္စညာတော့ဖြစ်လက္ခဏာမတွေ့ရင်ရုပ်သာအနိစ္စညာမဖြစ်ဘူးတဲ့ဒီဝေဒနာတွေ့နေလို့ရှိရင်ရုပ်သာအနိစ္စညာမဖြစ်တဲ့ဆိုရင်နာမပရိစ္ဆေဒညာတော့ဖြစ်ပါရှင်းမလားဘုဗ္ဗတာမလွယ်ဘူးမလွယ်ဘူးတရားဓမ္မတွေဒီနေ့တရားကိုအထူးပြုစိုက်ပြီးတော့နာမပဲဥပရှင်လွယ်ရင်းဆိုင်တယ်နော်အခုပြောနေတာမှမဆိုင်သေးလို့ရှင်းရင်လေတရားဓမ္မတွေအတော်လေးကိုအထောက်အောင်အဲ့ဒါဖြင့်ဒီအခုဓမ္မဘုံရဲ့၆ကားထဲမှာဒီနေ့ဘယ်နှလုံးသုံးပါလိမ့်ကိုဆုံးအိပတိကောကရှိကအပြက်ကပြက်မဲ့တရားခေါ်တယ်ဘာကြ။တဏှိတိကောကဘာလို့ကလိုက်ရှိရတာတဏ္ဍပတိကြပေါ်တယ်တဏ္ဍကိုယ်တိုင်ဆိုတာညံကိုယ်တိုင်ပြောတာညံကိုယ်တိုင်လိုက်လိုက်တဲ့အခါကျတော့ဘာတွေ့လဲလက်ခံဒါဖြင့်တဏှိတိကောလို့ဆိုညာတော့လေဒကာဓမ္မတို့စိတ်ကသူခေါ်တော့ခေါ်တာတော့မှန်ပဲတဲ့ခေါ်ပြောက်ပြောက်ရချင်းသဘောကျခေါ်ရင်မတန်းနဲ့ပြောက်သွားတော့တန်ဟိတိကောနဲ့လည်းကိုစောမောင်တို့ကလိုက်လိုက်ပါရောတဲ့သူ့လက္ခဏာပဲတွေ့ရတယ်ပြင်းမလားဘာတွေ့ရပါအဲဒီလိုကြီးတရားဓမ္မတွေခေါ်တိုင်းလိုက်လက္ခဏာတွေ့ခေါ်တိုင်းလိုက်ခေါ်တိုင်း
ြက်ကဘာတွေ့ရ။ဒါဖြင့်ခေါ်တာကလည်းကိုစောမောင်။အရေးကြီး။လိုက်တဲ့အခါလက္ခဏာတွေ့ကိုလည်းဒါဖြင့်ခေါ်တာလည်းရှိမှာ။လိုက်တဲ့အခါလည်းလိုက်မှာ။လိုက်တဲ့အခါထဲတွေ့နေနဲ့ပါ။လိုက်တဲ့အခါကျတော့ထဲတွေ့မှာ။အဲထဲတွေ့နေပါတော့လက္ခဏာတွေ့ရ။ဒါကြိတဲ့သဘောပါရလားခေါ်လဲခေါ်မှာပဲလိုက်လဲလိုက်ရမှာပဲလိုက်တဲ့ကဘာတွေ့ရဒါဖြင့်ခေါ်တော့ကကိုစောမသူတစ်ခုပဲဖြစ်တယ်သဘောကျလိုက်တဲ့တရားမဖြစ်သေးဘူးမဖြစ်သေးဘူးနောက်လိုက်တဲ့တရားဖြစ်လာလို့လိုက်လိုက်တဲ့အခါကျတော့ခေါ်တဲ့တရားမရှိဒါကြောင့်လက္ခဏာတွေ့မှာကြိုက်တယ်ပေါ်ကြပါလားအော်တော်တော်ရေးကြည့်ပါလားဆိုတော့ကိုစွန်မောင်ကြီးဒီသဘောပြောလာတော့မှထက်လာတာရှင်းကြပါလားအဲကိုစွန်မကြီးကြည်ရှင်းနေတာအိပတိကောပါလားဟုတ်ပါဘူးဒါနဲ့ရှိတော့မခေါ်တာဗာနိမိကောကအဲ့ဒီချိန်လိုက်နိုင်မလားအဲခေါ်တော်တရားပြောက်သွားတော့မှလိုက်လာတဲ့အခါကျတော့ဘာတွေ့လဲမရှိတဲ့လက္ခဏာတွေမတွေ့ဘူးလားဒါဖြင့်ဘယ်သူမရှိတာတော့လို့မေးတဲ့အခါကျခေါ်တဲ့ခေါ်တဲ့စိတ်ကလေးမရှိတာမှန်ပါဘူးသဘောကျဘောရစိတ်ကလေးမရှိတာမသိရဘူးအဲ့ဒီကြရမှာဩဘောကမမြဲပါကလားဆိုသူကသူနဲ့ရှာမှန်ပါဘူးသဘောကျဘောကမမြဲပါကလားဆိုတော့ကိုယ်ကမသိရသူနဲ့ရှာမှန်ပါဘူးလိုက်တဲ့တရားကလိုက်လိုက်တော့သူကအထင်မှမတွေ့တော့မမြဲတာဩဒီနီယံခေါ်တယ်ခေါ်တယ်ရှာလည်းမတွေ့ဘူးဆိုတာဒီလိုက်တဲ့တရားကမသိဘူးလားခေါ်တော့လိုက်တော့လိုက်တော့အထော်တွေ့ရလားဘာတွေ့ရတော့လို့မေးဖို့လက္ခဏာပဲတွေ့ရဥပ္ပါရှင်ပြင်းပြီဒါမေတ္တာရှိသူဒီတိုင်းသွားရပါဘောဗလားဒါဖြင့်ဖြစ်ပြည့်ဆိုညာကအဖြစ်ကခေါ်ဒကာဓမ္မတွေသဘောကျလားအပြောက်ကလက္ခဏာဗျာအဖြစ်ကအပြောက်ကဒါမှတ်ထားလိုက်ရင်ပြင်းအဖြစ်ကအပြောက်ကအပြောက်ဆိုတာမရှိတယ်မပြောက်ကြောက်တာကဘာဗျာမရှိတဲ့လက္ခဏာဘူးဗျာရှင်းပြီနော်ဒကာဓမ္မတို့ဘယ်လိုမှမလို့ကဲဖြစ်ပြတယ်အဖြစ်ကဘာလို့အပြက်ကအဲလက္ခဏာပြတယ်ဆိုတော့ဒါဓမ္မသာလေဒကာဓမ္မတို့ဟုတ်တော်အဘာဝထင်တဲ့အနိစ္စသွားကြိုက်ဟုတ်တော်ဖြစ်ကိုစမဒီနေရာမှာဖြစ်ကိုယ်ပေါ်မှာဖြစ်ဖြစ်မျိုးလုံးမှာဖြစ်ဖြစ်ပဲစိတ်ဖြစ်ဖြစ်ပေါ့ဗျာသူ့နေရာနဲ့သူတော်ဖြစ်ပေဗျာဟုတ်တော်ဟိမျိုးလုံးမှာဖြစ်အဘာဝထင်တာဒီတန်ဋိတိကလိုက်တဲ့အခါမရှိခြင်းဖြစ်တယ်မှန်ပါဒါသူလိုက်တဲ့အခါမှာမရှိတာတွေ့ရမှန်ပါမရှိတာတွေ့တယ်မှာဘယ်ဟာမှမမြဲပါလားဆိုတာမလားဘူးဒါကြောင့်ဘယ်ဟာမှမမြဲပါလားဆိုတာဒီလိုက်တဲ့တရားပြောဒါပြန်လိုက်တဲ့တရားဒီဒကာဓမ္မတို့သူလိုက်တယ်မလိုက်တယ်ဟာခင်ဗျားတို့စဉ်းစားကြည့်ပါတဲ့သူလိုက်လို့လိုက်တာအမှန်ရှိလို့ချင်းပြိဋ္ဌာန်မှုကပြတ်တယ်မှန်ပါသူလိုက်တာမမှန်လို့ချင်းမပြတ်ဘူးဆိုတာသူများလည်းတစ်ခါဒီဂရီထိုးကြည့်တဲ့အခါကျတော့မှကိုယ်ကငါပေါ်သွားပေါ်လားဒါပြန်တရားဓမ္မတို့ဖြစ်တဲ့ရှိလို့ဆိုညာတော့လေဘုန်းကြီးများကရှင်းအောင်လို့ပြောတာပါလို့မှတ်လိုက်တယ်အဖြစ်ကခေါ်တယ်အပြက်ကလက္ခဏာပြတ်အဖြစ်ကပြက်ကဒါဖြင့်ညာကဘာတွေ့ညာလက္ခဏာတွေ့ရရှင်းမလားလက္ခဏာတွေ့တော့ဂျာမသူကအိစ္ဆာလက္ခဏာသူကမကတ္တသရှင်းမလားမရှိတာလေးကညာကမရှိတာလေးကညာကဒါကဲ့ရဒကာရမသဘောပေါက်ဒီလိုသာကြိုက်မယ်ဆိုရင်ခင်ဗျားတို့ခုနကပြောတဲ့ဗာဠိတော်ပဲတဲ့မနဲ့အတူညနေရမှာသဘောကျလားညနေရတော့ရင်ဒါရင်ဒါဖြင့်အခုလက္ခဏာသိတယ်တရားဓမ္မတွေကြတော့ကိုယ်စောမောင်အရင်တို့တခါလဲဒါလေးဟာစိတ်ကြီးပဲဆိုရင်ဒိဋ္ဌိကွာတာဟုတ်သေးရဲ့လားစိတ်ဆိုစိတ်စိတ်မှန်းပြီးတော့သင်ညာနဲ့ကွာဘုရားပြန်လက္ခဏာလေးမြင်ရတဲ့အခါကျတော့ပြန်လောကီပညာနဲ့ကွာပါဘူး။ဘာနဲ့ကွာလဲ။လောကီပညာနဲ့ဘာကွာသွားလဲ။ဒီမှာဒိဋ္ဌိကွာဘူးမြင်လို့မဖြစ်ဘူး။အញ្ញကပညာကွာ။ဒီကလောကီပညာကွာ။ပေါ်ရ။ရှင်းပြီနော်။အញ្ញက။နော်။
lagi binyana guaro, kusamangai kai, uhanaru. Oh, binyagana binyaga, binyagara keshibala. Binyagara, bima chuchara, mruchara, binyagara, keshi, kusam, binyagara, kee, ruga janje, nyan janje, ruga bindrunu, kekashiba. Pinya, oh, ben, aku ngah, lucia, besi, melungsuran, melalu. Besi ni dengar ada, yau yau mandi, sey sey mandi dengar ada, on si dia segera biara, bosor, si kan ni dia. Nenek si kan ni dia, macam mana? Aku biasa saja, ulang nanya ni lele dia kajar, si kan ni dia. Macam mana aku sama ini, lekanan dia ada, lekanan dia ada, oh. Yadaga lakana pijaga mega diswa. Siang no? Yadaga. Pijaga. Siang no? Gara maru. Sunye siang re siang. Siang ni re de. Ute kepa la ru. Dira lam yunne. Chulai do da ve du sa u biora. Chulai do lakana ve du ma biora. Siang no? Aadi aga siari keli. Siari keli. Yama yana imba mula. Jiva kuma tuwa me. Kimiaru siure ka. Dizi den siari me biora. Siang no? Sudah kaca lah. Saya kaca, orang ada kaca, dini tengok mana. Wajar, kami dah biasa bersama, video video sudah di bawah ni apa? Kaca. Nama dua beri sudah jang. Sebab kan, kesel lah, ring lah, ring bersama. Ini bagi kau nak follow, bandi di kau nak lalu jah. Kalau malu, ini bagi kau korak, macam apa korak, na? Alaika, lekna adu alaika. Uwa jen siyam. Apeka khorba. Apeka. Lekna adu alama. Kupaja. Apeka. Apeka. Lekna adu alaika. Eka du lekna adaba belu adu alaika. Kanyaruwa, baby masen yano yamla. Kaina miyera shide. Yendap. Kaina miyera naku gara. Majido. Lagi binya, apa nak kau mah? Jadi, di binya, di sini juga malah lu, mereka jadi mau beri dan dia mereka di binya, wayar ini, di binya barek. Jadi, beri baga, kami ini memberi bawa dia bawa na, periksa sendiri, tengkar ini, petang sendiri, adeng ini, tu balik kan, di balik dah insya Allah barang sebiji, mencek puasan bar. Kerana malah sih boleh dia, eh bagi kau kau tani di kau galak, lekana aduh. Lepas aja, eh bagi kau kau tani di kau galak. Macam galak boleh, dah aduh. Lekana aduh, cumian siam. Macam mana tu? Eh bagi kau bar, tani di kau galak, dah aduh. Beri lekana aduh ni semua. Nisai lekana, siam mana? Dah aduh bar. Nisai lekana tuan, kusum. Beri lekana tuan. Nisai lekana tuan di, eh, ngari itu ni si nyata le, ku nuhaja le, kusum amu, bah macam tu mera. Ngari itu, sebelum ni lema kusum amu itu ada na ijen lekaja le, bule. Ngari itu, ada lekana tu, si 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 pan. Kaja. Mari ni aje ni, kerana nuah le, ni nuah cahaya wujud le supaya. Kerana nuah panai kaya, tapi nuah pan malah kau nuah pan. Kalau nuah yang dulu kena kau nuah baru tu di balik merong merah. Lekana, kau madu dia. Balik balik. Di balik lekana aku. Lekana aku tu apa mak? Sekarang malu aku. Mak yang balik. Siapa nak? Lekana aku tu mak kerana aku rasa apa? Lekana aku tu kena mak baru di balik. Mari, lepas bising, lepas ya. Kena ada yang kata mari, anda ini jangan lekan aku cubla. Mari, lu serung ada dah, anda cari sabar. Kita mau ngah, tuah lu, mabih panai dia kaca tu, baji panong ni. Jono ni bawa madu gua, amoi ni bawa madu gua, kita mau. Malah la la, era baji panai. Tapi, anda ini jadi siapa tu la, anda ini jadi lepas bising ni kan, siapa tu? Nyanyi mana biar makan, lekana biar apa? Tak biar. Apa aja? Tapi ni, di lekana tu, kalau biar biar malam tu cuma yeru merah. Kau kan nama, kau tu jangan nama boleh sedih.
ပေါ်တိုင်းပေါ်တိုင်းကလက္ခဏာမိအောင်လိုက်ပါမှန်ပါဗျာတဘောကြပေါ်တိုင်းပေါ်တိုင်းလက္ခဏာမိအောင်လိုက်ပေတဲ့အခါကျတော့ဘူးတဲ့ခင်ဗျားတို့ကျတော့ဒီလက္ခဏာလေးတွေတွေ့နေတော့ကျန်သွားရောလက္ခဏာတွေအပြင်အကုန်ပဲတွေ့ပြီဗျာဘယ်စိတ်မှာဘယ်စိတ်ကြလို့ထုတ်ပြပြီးတော့ပြန် အဲ့ဒီစိတ်ကလေးတွေကနာမည်သာတက်လိုက်ရတယ်တတိယတွေ့တာကတော့ပြန်တတိယလက္ခဏာလေးပဲတွေ့ရမလားမြန်မာကတွေ့တဲ့အခါကျတော့ဟုတ်ပြန်လိုက်ပြန်မလိုက်ပြန်များတော့ပြည့်စုံတဲ့လက္ခဏာလေးတွေတောင်းမှကိုစွမ်းမှာကြီးမတွေ့တော့မတွေ့တော့လောက်ပါများတော့မတွေ့တော့ဘူးဒီကရမကလောက်ပါများလာတဲ့အခါကျတော့မတွေ့တာပါဖြစ်လို့ဘုံကမိုးကမတွေ့တာကဒီလိုပါတဲ့ ဒကာဓမ္မတို့မတွေ့တာဒီကားလဲဆိုလို့ရှိရင်ဒီညာမြန်တာလို့မှားပါဘုရားဒီညာရက်လာရင်မတွေ့တော့ဘူးဆိုတော့ပါနော်လောက်ကံကများလာဒီညာဘယ်နဲ့ကြောင့်ရက်မှာလေးမလို့မဲတဲ့ခါကျသူပတ်တဲ့ဒိဋ္ဌိကဒကာဓမ္မတို့ပါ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 သွားလို့မတွေ့ဘူးရှင်းမလားရှင်းပါအဲသူပတ်တဲ့ဒိဋ္ဌိကဝင်ထဲမှာအနုတ္တိယကောင်းနဲ့ဂိမ်းနေတာရှင်းမလား အဲ့ဒီကိန်းနေတဲ့တရားကြီးပျောက်သွားတဲ့အချိန်မှာလက္ခဏာမတွေ့တော့ဘူး။ဘာကြ။မက္ခဏာမတွေ့ဘူးဆိုတော့အနိစ္စလက္ခဏာမတွေ့တော့ဘူး။ဘာကြ။ဟဲ့ဘာတွေ့မလို့ဗျာမေးဖို့မလို့။အဲအနိစ္စလက္ခဏာသွားတွေ့တယ်။တရားဓမ္မကဘာတွေ့။နိစ္စလက္ခဏာသွားတွေ့တယ်။ဘာတွေ့တွေ့။နောက်ကြတော့အနိစ္စလက္ခဏာကိုမတွေ့တော့ဘူး။ဘာကြမှာ။ ဘာတွေတွေ့ဒါဖြင့်နိစ္စလက္ခဏာတွေ့ရင်နိဗ္ဗာန်မှာအနိစ္စလက္ခဏာတွေ့ရင်ဥပဒနာညာမှာနိစ္စလက္ခဏာတွေ့နိဗ္ဗာန်မှာဆိုတော့ဒါဒိဋ္ဌိသေးတဲ့နိဗ္ဗာန်ကိုတွေ့တဲ့အခါကျလို့ရှိရင်နိစ္စလက္ခဏာတွေ့တာပဲမှန်ပါဗျာဒိဋ္ဌိဝိသေသေတဲ့အခါကျတော့နိစ္စလက္ခဏာတွေ့ဒိဋ္ဌိဝိသေသမသိတဲ့ဖြစ်နေလို့ရှိရင်အနိစ္စလက္ခဏာပဲတွေ့မှန်ပါဗျာ ဒိဋ္ဌိဝိသေသမသိတဲ့ဖြစ်အနိစ္စလက္ခဏာပဲတွေ့မှန်ပါဗျာဒါရင်ဒါပြေဒကာဓမ္မတို့ရှုပါများလာတဲ့ခါကျတော့ဟိုတဲ့အိပတိကောကအနိစ္စလက္ခဏာကလည်းအနိစ္စကလည်းမရှိဘူးလက္ခဏာလည်းမပြတော့ဘူးဆိုလို့ရှိရင်ဒီညာဒီပါတွေ့မှန်ပါဗျာအနိစ္စလက္ခဏာကအနိစ္စအနိစ္စလက္ခဏာကဒကာဓမ္မတွေသိတဲ့ပြန်သင်္ခါရတဘောမှန်ပါဗျာပြန်မလား တင်္ဂတာတော်ကအသင်္ဂတာပြောင်းမှန်ပါပါတင်္ဂတာတော်ကမှန်ပါပါရှင်းမလားဒါပြန်အိဋ္ဌလက္ခဏာသည်တင်္ဂတာရှင်းမလားမှန်ပါပါဒါပြန်တင်္ဂတာကမှအသင်္ဂတာကူးတာမှတေမှန်မှန်ပါပါတင်္ဂတာကမှမှန်ပါပါလုံးတက်ပလားဒါနုရကမဆွမ်းနဲ့ခင်ဗျားတို့ကြားစင်နေတာနဲ့ပဲနိုင်ရှိပါတယ်ကဲရင်းနေသေးတယ်တော့ပါဦး